Dhamma Dhammabuddhata Namo Tathā Bhagavato Arahato Dhamma Dhammabuddhata Namo Tathā Bhagavato Arahato Dhamma Dhammabuddhata. ရှာရုနိဒံမေရှိသေးတယ်ဝိဒုဒိမေဖြေရခါမှာဒီဝိဒီနိဒံကအကြောင်းနေတယ်တို့တော့ထက်ထက်မေးပါတယ်เนาะနော်နော်တိတိတဲ့အကြောင်းနေဖြစ်ပါတယ်ဆက်ပြီးတော့စာမျက်နှာ20နဲ့ငါ20ငါနံပါတ်3ရှာရုရောက်ပါတယ်မနေ့ကနှစ်ထိပြီးသွားကံစသည်တို့ဤအစွမ်းဖြစ်ဟောဘုံ့ အဲ့တော့ဘုရားကတိလသမာဓိပညာအကြောင်းကိုတုတ်တန်ဒေသနာအမျိုးမျိုးမှာเนาะအမျိုးမျိုးသူကဟောသွားပါတယ်ဒါပေမဲ့အပြည့်စုံတော့မဟောဘူးเนาะဒါတပိုင်းတော့ဇာလောက်ပဲဟောသွားတယ်ဒီမှာပါရမက်စေရနာကံလို့ပြောတာကမက်ကတော့မက်ကင်ရှိပါကိုပြောတာပဲเนาะမနေ့ကရှာလို့မြင်ခဲ့တယ်မက်ကဆိုတာလမ်းကြောင်းနိဗ္ဗာန်ကိုသွားတဲ့လမ်းကြောင်းကတော့မက်ကင်ရှိပါ အဲ့ဒီမဂ္ဂင်၈ပါးကလည်းပဲသီလသမာဓိပညာတိက္ခာသုံးပါးနဲ့တူပါတယ်။ဒါကြောင့်အဲ့ဒီတိက္ခာသုံးပါးကြည့်နော်ကြည့်စဉ်ကိုကြည့်ကြံတဲ့စေတနာကံတတ္တိပြီးတော့သမာဓိဋ္ဌိကောင်းစွာသိမြင်ခြင်းသမာဝါစာကောင်းစွာပြောဆိုခြင်းသမာကမ္မန္တကောင်းစွာပြုလုပ်ခြင်းသမာအာဇီဝကောင်းစွာအသက်မွေးခြင်းစသည်တို့ဟာတော့ဒါမဂ္ဂင်၈ပါးကိုပြောတာပါပဲ။ဒါကြောင့်အဲ့ဒီ စေနာကံနဲ့မဂ္ဂင်၈ပါးကြည့်စဉ်ဟာတဲ့တရဝါတို့ကိုကိလေသာမှစင်ကြယ်စေပါတယ်တဲ့အမျိုးမြတ်ခြင်းဥစ္စာပေါ်ခြင်းတို့ကြောင့်မူကစင်ကြယ်ခြင်းမဖြစ်နိုင်ပါဘူးတဲ့ဟောအဲ့တော့ကိုကဥစ္စာပေါ်တယ်ဆိုတဲ့ဟာကအတိတ်ကုသိုလ်ကံထောက်မှလို့ကုမာဒါဒီအကျိုးတွေကိုရလိုက်တာပါပဲအဲ့တော့နိဗ္ဗာန်ရတာတော့မဖြစ်ဘူးအဲ့တော့စာမေးပွဲမှာအဲ့လိုမေးတာ အမျိုးမြတ်ခြင်းဥစ္စာပေါ်ခြင်းကြောင့်နိဗ္ဗာန်ရနိုင်သလားတဲ့ဘယ်လိုနီးမှရနိုင်တယ်လို့မေးရင်ဒါကိုဖြေရတာပါပဲကဲနောက်နံပါတ်၄တိလအစတဲ့အစွမ်းဖြစ်တခါဖရာဟောပြန်တယ်အခါခါသိမ့်တိလကုန်နဲ့ပြည့်စုံတယ်လောကီလောကုတ္တရာပညာတို့နဲ့လည်းပြည့်စုံတယ်ကောင်းစွာတည်ကြည်တဲ့သမာဓိလည်းရှိတယ်ဒါတိလသမာဓိပညာပြန်ပဲဒါတင့်နေသောအထုအပ်တဲ့လုလဝိရိယလည်းရှိတယ် မိမိအသက်ကိုမငဲ့ဘဲနဲ့နော်ကိုအားထုတ်နိုင်စွမ်းလည်းရှိတယ်နိဗ္ဗာန်ကိုစေလွတ်ထားတဲ့စိတ်လည်းရှိတယ်တရားအားထုတ်တဲ့အခါမှာနိဗ္ဗာန်ကိုရှာနော်ရှာတို့ကစိတ်စေလွတ်ထားတာကောင်းတာစေလွတ်ထားတယ်ဆိုရင်နိဗ္ဗာန်ရရပါလို့ဤရရပါလို့ဤပေါ့လေနော်ဒါလို့ကိုကသန္တာရှိနေရင်အဲ့တော့ဒီသန္တာတဖြည်းဖြည်းနဲ့ပြည့်စုံလာပါတယ်အဲ့တော့အဲ့ဒီ၆မျိုးနဲ့ဒါနိဗ္ဗာန်ကိုရောက်န
ုကူးခတ်နိုင်ပါတယ်အဲ့တော့တဏှာကိုဩဃ၄ပါးနဲ့လည်းသူကနှိုင်းတာနော်ဩဃ၄ပါးဆိုတာအာတဝတရား၄ပါးနဲ့တူတူပါပဲအာတဝတရား၄ပါးကိုရှားတော့ကနော်အကျွမ်းမဲ့ပယ်တတ်နိုင်ယဟန္တာဖြစ်ပါတယ်ဒီတိုင်းမဲ့ဩဃ၄ပါးကိုဒါကူးဖြတ်နိုင်တယ်ဆိုရင်လည်းပဲဒါနိဗ္ဗာန်ရောက်သွားတယ်ယဟန္တာဖြစ်သွားတာပါပဲအဲ့ဒီဩဃ၄ပါးဘာလဲလို့မေးရင်တော့နော်သူကကာမောဃဆိုတာကာမဂုဏ်ကိုနှစ်သက်တတ်မဲ့တဲ့တဏှာလောဘပဲနောက်တစ်ခါဘဝောဃဆိုတဲ့ဟာကနော်ဒီဗျမဘဝနဲ့ဇန်ချမ်းသာကိုနှစ်သက်တတ်မဲ့တဲ့တဏှာလောဘပြန်ပဲပြီးတော့မှဒိဋ္ဌောဃဆိုတဲ့ဟာကအယူမှားဒိဋ္ဌိ
အဝိဇ္ဇောကဆိုတာအဝိဇ္ဇာမောဟတရားကိုပြောတာပဲဒီလေးပါးကိုပဲသူကတင်စားပြီးတော့ဩဃလေးပါးလို့ခေါ်ပါတယ်နော်ဒါကြောင့်စာမေးပွဲမှာလည်းသူကမေးရင်အဲ့ဒီစာလုံးနေမှတ်ထားတယ်နော်အဲ့တော့ဩဃလေးဖြာတဏ္ဍာကြီးကိုကူးခတ်နိုင်တဲ့ပုဂ္ဂိုလ်ဆိုဘယ်လိုပုဂ္ဂိုလ်လဲလို့သူတို့မေးရင်အခုပြောတဲ့အတိုင်းပဲဒီတင့်နဲ့6အင်္ဂါ6ပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုရင်ကူးဖြတ်နိုင်ပါတယ်နောက်တစ်ခါဆံနံပါတ်5တတိပဌံအစွမ်းနဲ့ဘုရားကဟောပြန်တယ်နော်ဒါတတိပဌာနသုတ္တံမှာဘုရားဟောတဲ့စကားပါပဲဧကာယနောအယံဘိခဝေမေဂောတတ္တနာဝိဒုတ်တိယာဆိုတဲ့ဟာနော်အိုယဟန်တို့တဲ့ဘုရားသာသနာတော်၌တာပေါ်ပေါက်တဲ့လံခီဖြစ်တဲ့တခုဒီသောဤတတိပဌံလံခီသည်တဲ့တရဝဒွေစင်ကြခြင်းအကျိုးငှာနိဗ္ဗာန်ကိုမျက်မှောက်ခြင်းငှာမျက်မှောက်ပြုခြင်းငှာဖြစ်ပါတယ်တဲ့အဲ့တော့တရဝဒီစင်ကြရဆိုတာဘာကိုပြောတာလဲနည်းနည်းမသိဘူးလားစင်ကြရဆိုတော့နော်ဒီကိလေသာအာလုံးကနေစင်ကြသွားတာပြောတာပါပဲကိလေသာအာလုံးကနေစင်ကြရင်ဘာဖြစ်မလဲယဟန္တာဖြစ်တယ်လေเนาะဒါရောယဟန္တာဖြစ်တယ်အဲ့တော့အဲ့ဒါလို့နိဗ္ဗာန်ကိုသွားဖို့ယဟန္တာဖြစ်ဖို့တကြောင်ဒီတော်လန်တဲ့ဘုရားတို့ဟောတယ်เนาะအဲ့ဒီတကြောင်ဒီတော်လန်ဒီတဲ့တတိပဋ္ဌံလံခီဖြစ်ပါတယ်ဆိုတာတတိပဋ္ဌံ၄ပါးဘုရားဟောပါတယ်เนาะတတိပဋ္ဌံ၄ပါးကလည်းတနည်းဖြစ်ပြောရင်အဲ့တော့သီလတမာတိပညာသိက္ခာ၃ပါး ਨੇ တူတူပါပဲเนาะဒါရောက်အဲ့ဒီသီလသမာဓိပညာသိက္ခာ၃ပါးတနည်းဖြင့်တတိပဋ္ဌာန်၄ပါးလံခီးဟာနိဗ္ဗာန်ကိုသွားတဲ့တကြောင်ဒီတော့လမ်းပါပဲအဲ့တော့တခြားလမ်းမရှာပါနဲ့တဲ့ဗျာနော်ဖယားကကြာကြာနာနာဟောပြပေးထားတယ်အဲ့ဒီလမ်းအတိုင်းသာစိတ်ချမ်းသာတာနဲ့ဒါနော်လျှောက်သွားကြပါလို့နံပါတ်6ကသီလသမာဓိပညာဖြင့်ဝိတုဒ္ဓိမဂ္ဂကိုဟောကြားပုံဆိုပြီးတော့အကြည့်သိက္ခာ၃ပါးကိုသူကဖော်ပြတဲ့သဘောပါပဲ။သီလဖြစ်အဓိသီလသိက္ခာကိုပြတော်မူပါတယ်။အဲ့တော့အဓိသီလဆိုအစစ်မြေတဲ့သီလပြောတာပေါ့လေ။နော်ဆရာတို့ကတကယ်အဲ့ဒီမဂ်ဂင်၈ပါးသိက္ခာ၃ပါးတကယ်ကြည်ကြံအားထုတ်တဲ့အခါမှာရိတ်တာမှာအားထုတ်တဲ့အခါကြာရင်အဲ့တော့လူဒီပုဂ္ဂိုလ်တွေကတော့၈ပါးသို့မဟုတ်၉ပါးသီလစောင့်တည်ပါတယ်။နော်ဒါလူတွေအတွက်အဓိသီလဒုက္ခသိက္ခာဒီသီလပေါ့လေယဟန်နေအတွက်ကြတော့ကသူတို့ကနော်ဒီဖျားပြတ်ထန်းထားတဲ့ဝိနည်းသိက္ခာတော်က229တွေ့အဲ့ဒါကိုအကျေချင်းဂတိကူးတောင်ကြော်တဲ့ဗျာသိက္ခာပုဒ်တရားနော်ပြီးတော့တခါဇာတို့ကဒီစတုပါရိဒုတ်တိသီလလို့ခေါ်တယ်အဲ့ဒီသီလ၄မျိုးနော်လုံခြုံတဲ့အခါကြရမှာအဲ့ဒါယဟန်နေအတွက်ကအဓိတိလနဲ့တူတယ်ဆိုပြီးတော့အဲ့ဒီတိလ၄မျိုးကတော့ဆရာတို့နောက်မှပဲတွေ့ကြမှာဖြစ်ပါတယ်သူနဲ့အဆုံးသတ်ရမှာဖြစ်ပါတယ်တိလသိက္ခာကပြီးတော့သမာဓိဖြစ်အဓိစိတ်တသိက္ခာကိုပြတော်မူတယ်အဓိစိတ်တဆိုအစင်မြဲတဲ့စိတ်အစင်မြဲတဲ့စိတ်ဆိုတာလဲဇန်စိတ်ကိုပြောတာပါပဲနော်ဒါတို့မြတ်စွာဘုရားကဆရာတို့စိတ်ကိုနော်ကိုကဘာမှမကြိုးစားပဲနဲ့နော်ဒီငွေရအောင်ကြိုးစားရှာဖွေပြီးတော့စဝဏ္ဏရေးနဲ့ပြည်စုံအောင်ဒီလောက်ပဲကြိုးစားရတယ်ကာမဂုဏ်အာယုန်ဒီလောက်ပဲခံစားရတယ်ဆိုရင်အဲ့တော့အာကုတ္တစိတ်နဲ့ပဲနေကြတာတဘောဖြစ်ပါတယ်အာကုတ္တစိတ်နဲ့ပဲအနေများတယ်နော်ဒါကြောင့်အဲ့ဒါလိုနေရင်သိရင်အပေကြံ့အပေကြဖို့များပါတယ်ဒါကြောင့်ကုတ္တကောင်းမှုတွေလုပ်ပါဆိုတော့မဆရာတို့ကဒီမဟာကုသိုလ်စိတ်နဲ့ဒါနသီလဘာဝနာကုသိုလ်တွေလုပ်ကင်လို့ရတယ်ကုစဉ်ဆရာတို့ကဘာဝနာကုသိုလ်လုပ်နေကြပါတယ်တရားနာတယ်ဆိုတော့အဲ့တော့ဒီလိုဒီကံဒီကုသိုလ်တွေဟာသူကကာမကုသိုလ်လို့ခေါ်တယ်ကာမစိတ်ကာမဘုံနေမှာဖြစ်တဲ့ကုသိုလ်စိတ်ပေါ့လေဒါကာမကုသိုလ်လို့ခေါ်တယ်အဲ့တော့ကိုကနေပြီးတော့ဇံရအောင်ကြိုးစားအထုတ်လိုက်ရင်အဲ့ဒါနော်သစ်မြင့်တဲ့ကုသိုလ်အဲ့ကြတော့ရူပဝါစရကုတုဆိုတော့ရူပဗျံမာတွေမှာဖြစ်များတဲ့ဇန်စိတ်ပေါ့လေ။နော်အဲ့ဒီကုတုစိတ်ဒါဇန်စိတ်တွေပဲ။ဒါမှစွန့်နိုင်ရင်အရူပဝါစကုတုဇန်တွေပါဆက်တက်လို့ရတယ်။နော်ရှားတို့ဖောက်တော့ရရိတ်တာမှာဆိုရင်ဒီဇန်
tizan shipa lu moli. Adimaro kuba ni ne piadare, regal letuigaro da liba ni ne tete, dale liba sura zan shipa ni tete, tizan ni se di jada, behago ze lu kore. Non da simire se eda di seta sura simire eri mehago se zan seko pea horo mujem chepare. Pinya pia di pinya tikago piaro mude so era vipatana, no chisim pinya ubia hojem chepare. Now number not the cugaro, tadanaro yet a sale so gombo mupiare, surale matazia chepare. No do ye tadana sura, miaso pia ye. A soma over da hobio je alungu tatana lu covare. I don't yaso via yet tontin sumare di tearoha. A sale gongne, a lele gongne, a sumne gongne, doda, a sale sum alung gongne dea pipare. Ero a sa gongna bane gongle, tilane gongle. Not tila pit tatana do yet a sa gongingu piaro mude. Gosa di gutalanam damanam, tilinsa, tu wait tu danti, the tu danti. Gudu diaru asa sura bale, rodando amire. Gonzo a tu singere, tila pipare, so a pipare. Piro manidunga sharu, paya atsuru ye asoma, non di palido maniga sharu sobare, ho sama bareha. Tapa papata, a carana. Alone zono, no? A gudo, magamu dogo, mapu gendi, she bari, so era ti lago, nyonja jim chibari. Ero ido horomu de tu ti la di reta dana do ye asa chibari. Now the car. A di ti la ti ka pide ti la di re nalun swimpia jensare. Gongji zuo, sounda de tu jau gong de mi bari. Ero sharua ti lago lungju on some tainare boguha. No saint nalung. Ta ya shimbia jin. No imia chandare ju chachin yabare. So I do paya hobare. No imram mamare. Sharu ti la lung on some tainta ye. No a joji zuria majahu sharu tuya mapia bare. Emada a joji zuji bare. A jeji ragaro. No mania sharu pure lighte. Tila dika ne bhagu pera le, achanza gilida, vitikama gilida pere. No, eri achanza gilida jau charua se senye pema non ne jara. Ero ji gilida ma pshipu su imbe da sega, taya chamye jen sura da kare pshipare. Now daka, no, tama dipshe tadana roye ale kaunyengu pyaro mude. Kutalata uba tambada, manidunga pyore, no, di pia suruya soma dudia chapabe. Kudu diarugo, pizunzi geni shibare, subiro. No, kudu dia on pigi on, no pigi re kama. Ero di majaro duatama di pi sura kajaro. Sandi gunga pyore dain, zandi yare tida, juza atu nangengu, ta yi nyomare. Idama di di re panzengen sashi de gongo, sounda de duet. Gong di mi bade Panzinjin suraga do a binyangu bioraba. No sharu di tamadi, gung up yore zan shipago. No dago, what ya name be so ye. Nisa lim yun at di zandigo, chonchin lima on lichi de ni paya. Nyum ya tara, we do di mamma bade. No erago, edi dango, chicha atulu. Omien doye a binyangava ya bade. No logi a binyangava. Logi abinyang ngaba ma edi vida abinyang sura to go myo myo go phansin nai da no lu tiao the ga ni lu ta thong phit aw phansin lo ya de ta thong ga ni tiao phit aw phansin nai de no asa thau di lu jin da la phansin lo ya de no er ein ji wo sa lu jin la ya da be no ein ni lu jin da phansin lo ya de no shui mu yarana ri lu jin da la phansin lo ya de tu lu sin no ma kaung la no Edelu, no pansin nine, a swan sari, gongi ne, pizum net, wedge out, erotama di deca, surale, gombare, no deca. Pinya pieta than I, a song gong yingu, piaro mubare. Eropea, suzuri, a suma, tadia, chepolibia, ta, sita, prioda, panam, etam, buddha, nat, tadanan, seku, pusin zia, e. Idiga, myaso pyaru, a soma dobi di sure,
မနေ့ကရှာတော့အစမပြောခဲ့တဲ့ဂါထာကိုပဲသူကသုံးချက်နော်သူကသူလိုပြောလိုက်တယ်အဲ့တော့မနေ့ကပြောတဲ့ဂါထာဆိုမှတ်မိရလားနော်ရှာတော့အစမနော်ဆရာမနေ့ကပြောပြောခြင်းအစဆုံးမှာသူ့ကိုပြောလိုက်ပါတယ်မနေ့ကစာမျက်နှာစာမျက်နှာသုံးတင်တယ်နော်စကားဥမှာအစမှာ အဲ့ဒီအစစကားဥမှာဒုတိယအပိုက်ကအဲ့ဒါပဲနော်အဲ့ဒီအတူရဲ့အဖြေကအဲ့ဒီပါဠိအောက်မှာပေးထားပါတယ်တပ္ပပါပတအကာရဏမကောင်းမှုသူများကိုမပြုတ်လို့ရကုသလတ္တဥပတ္တမတာကုသိုလ်ကောင်းမှုများနဲ့ပြည့်စုံအောင်ကြိုးစားပါသစိတ်တပရိယောဒာပနံအေတံဗုဒ္ဓနာတာနာမိမိစိတ်ကိုဖြူစင်စရာဤဤဒီကဘုရားရှင်တို့ရဲ့အဆုံးအမတော်ပြီဒီ ဒါကိုယူတာပဲ။နော်ဒါကိုယူပြီးတော့အဲ့တော့သီလသမာဓိပညာအစလေဆုံးသုံးမျိုးနဲ့သာသနာကောင်းပြီဆိုပြီးတော့ဒီမှာနော်ဖော်ပြခြင်းဖြစ်ပါတယ်။အဲ့တော့ဆာမျက်နှာ29မှာဤအဲ့ဒလူဟောတဲ့အကြောင်းကြောင့်၎င်းတဲ့သာသနာမှာပညာကလွန်မြတ်တဲ့တရားသူဖြစ်ခြင်းကြောင့်၎င်းပညာသည်သာသနာတော်ဤအဆုံးမြည်ပေတယ်။အဲ့တော့ဆရာတို့ကအဲ့ဒီ သီလသမာဓိပညာနဲ့ကြိုးစားအားထုတ်တဲ့အခါမှာနောက်ဆုံးပိတ်အဆင့်မြင့်ဆုံးပညာကတော့ဒီမေညာ၄ပါးနဲ့ရှင်တဲ့ပညာပဲ။နော်သောတာပတ္တိမေညာတဂတဂါမိမေညာဖူးနော်အဲ့ဒီဉာဏ်တွေဟာအဲ့တော့ကိလေသာအလုံးကိုပယ်တတ်နိုင်တဲ့အစွမ်းအင်မတန်ထက်တယ်နော်ဒါကြောင့်တို့ဗုဒ္ဓဘာသာမှာကအစကတော့သီလနော်သီလကလည်းပဲမြတ်ဆုံးကုသိုလ်လို့ဘုရားတို့သတ်မှတ်တာ။ အိမ်ဆောက်တဲ့အခါမှာနော်ဆရာတို့ကဟိုအခြေခံအုတ်မြစ်ကအရင်မချရဘူးလားအဲ့တော့အခြေခံအုတ်မြစ်ခိုင်ခိုင်ချတာပြီးအထပ်ပေါင်း100ထိတင်လို့ရပါတယ်နော်အဲ့တော့အဲ့ဒါလို့ဆိုရင်ဒီအိမ်ဆောက်တဲ့နေရာမှာဘယ်ထက်ကရေးကြီးဆုံးလဲလို့မေးပဲနဲ့ဖြစ်မလဲအခြေခံအုတ်မြစ်ရေးကြီးဆုံးပဲဒါကြောင့်သီလသမာဓိပညာသိက္ခာသုံးပါးမှာဘာရေးကြီးဆုံးလဲလို့မေးရင် တိလာရေးကြီးဆုံးပဲဘာမြတ်ဆုံးလဲလို့မေးရင်အဲ့ဒါလည်းတိလာပြန်ပေးတယ်ဗျာတိလာအမြတ်ဆုံးပဲတယ်ဗျာအဲ့တော့ဆရာတို့ကတော့လည်းဥကထင်တယ်နော်အဲ့တော့ပညာကမေညာဖူညာတိတက်တာပညာမေညာဖူညာတိတက်ပြီးတော့ကိလေသာအကုန်ပယ်တာဒီညာကပယ်တာအဲ့တော့ညာကတော့အဲ့တော့ဒီပညာကဒါအမြင့်ဆုံးအမြတ်ဆုံးလို့ဆရာတို့တို့ကနော်ထင်တာလားအဲ့တော့ တိလနော်တော်ဒီဖရာလက်ထက်တုန်းကဖရာသတ်မှတ်ပေးလိုက်တာနော်ဒီသိက္ခာတော့ကြီးတဲ့နော်ဒါတိလဝန္တပုဂ္ဂိုလ်တိလဖြူစင်တယ်စင်စင်ထိမ့်ထိမ့်သားတဲ့အဲ့ဒီတိလဝန္တပုဂ္ဂိုလ်ကိုနော်မှာယဟန္တာတွေရှိခိုးရမယ်နော်ဝါနုတဲ့ယဟန္တာတွေကသူ့ကိုအလေးမြပြုပါတယ်သူကနေယဟန္တာကိုရှိခိုးဖို့မလိုဘူးအဲ့တော့ဒါကိုကြည့်ခြင်းပြုကပုံမြတ်တယ် တိလဝန္တပုဂ္ဂိုလ်ကပုံမြတ်တယ်ပညာဝန္တပုဂ္ဂိုလ်တစ်ပုံမြတ်တယ်ဆိုတဲ့သဘောဖြစ်သွားတယ်အဲ့တော့ဂုဏ်ကရှာကြံတွေးကြည့်လိုက်တော့နော်အဲ့တော့ဟိုအိမ်ရှိမှလည်းကြည့်လိုက်တော့တရက်ပင်ကြီးရှိတယ်လေဗျာဆရာတို့ဒီအိမ်ရှိမှတက်သေးတယ်မဲ့နေတယ်ဗျာနော်အဲ့တော့နော်တကယ်ဒီပိုင်ရှင်တွေနဲ့ပိဿံရတာဘယ်ကရတယ်တက်သေးတယ်အများကြီးသိရင်ဒါရောင်းစားရင်သူကရတာဟုတ်ပိဿံနော်စားရတ
ပိုရေးချီတယ်လို့တရားပြမရှိတရားဒီရှိနိုင်ပါမလားမရှိဘူးအဲ့ဒါကြောင့်တော့တရားပြကပိုရေးချီတယ်အဲ့ဒီသဘောမျိုးပဲတိလအချိန်မကမဲနဲ့ကိုငါ့လိုမဲ့ညာပုံညာမရနိုင်ဘူးအဲကဲအဲ့ဒါလို့တိထားတဲ့အခါကျတော့ဆရာတို့တိလကိုလေးစားဖို့သိကောင်းပါတယ်နော်တိလကအရေးကြီးဆုံးပဲဆိုတဲ့ဟာအဲ့တော့ဒုဗုဒ္ဓဘာသာမှာအဲ့ဒါကောင်းတာကနော်တိလလည်းအထွတ်ထိပ်ပဲပညာလည်းအထွတ်ထိပ်ပဲနော်အဲ့တော့ကျန်တဲ့ဘာသာတရားတွေမှာဒီလိုဟာအကြည့်စင်တရားဆိုရင်ရှိမှမရှိပဲနော်တို့စီမှာဒါလွယ်လွယ်ကူကူလေးပဲတို့ကပညာတော်ဆယ်ပါလို့တို့ခေါ်တယ်။ तू အသက်မတရ၊ तू ဥစ္စာမခိုးရ၊ तू ပစ္စည်းနော်မခိုးရ၊မဒိမ့်မကြည့်ရ၊လိန်ညာမပြောရဆိုပြီးတော့တို့ဆယ်ချက်သတ်မှတ်ပါတယ်။တို့အဓိကကတော့အဲ့ဒါပဲတို့ကဒီကြည့်ကြံရမှာ။နော်တို့ဘုရားသခင်ကိုဒါတို့ကမမိတ်မတုံတက်ဝင်ယုံကြည်ရမယ်။အဲ့တော့သူ့ရဲ့ပြဋ္ဌာန်းညာကိုလိုက်နာရမယ်တို့ပြောတာ။အဲ့တော့တခါဒီကြတော့အမတို့ကပြောတယ်တို့မှလည်းငါးပါးသီလရှိတယ်။
No, I drew Nava di Laga, Sharu Nava di La, Mammy Boo. No, Mammy Boo, I do them Madaya, Sura do Pana di Pada, and I thought to the Ruta Tayuda. Droga do them Madaya, Usura, go ye, Tangu be that changing Madane. Yanguri jar of tapa, Yamyatali, Piaga, Kongi, we live Chapare, Sura. No, I wrote the Rujaroga, Gungaru, Puda Bada, Lutru Namalevu. No, Sharu Jarega, Buddha Diara, Yanguri of Leve, Matane. No, Chennai Matane Boli. No, go already, Matrisandi, Matane, Drujada, Trisandita, Chaitlauta, Duri Sabu, Pandibi Tare, Suido. Ero Sharu, Buddha Bada, Nalira, and Makwaula. No, Ero Sharu Nalira, the Trisandi, Sharu, Tandia Kiboribe. No, Sharu de Lumiama, Sharu Gurain Leve, Trisamwa Pigere, Maji Twenda, Pigere. Go ye, Gunna, swim you, noni, miba, swim you, it here, the two or three some pigeon chinima. No, go in my vishin and lechinima, the three sunny pipido. No, dajo, three sunny le, shadow Buddha Vadajan, tashidro alungu. No, the carre li and limia tare. Throw tika nina on Bama Malone, paya de luta. No, at all. Dajo Buddha Vada, no Buddha Vada, through a paluma, mummy nine babu. No. Usa Macune, Surehale, Kuya Tang to be that change, a Nipisi Macune, the Rubetra, Tamata. Oh, Yanduri, Aunai, and do your busy Usa, the Chidal of Yuba. Do ye, Zanita the Miriva, the John Yubo, not John Lobo, call you by Yare, Sureham Yu. Not Daria Ludama Masame, Lucita Mamhope. No Sharu Buddha Bada Jaram Ho, Mitadia. No Yanduan is a Mitane, Mitane Anai Yu, the Ruara. No, Emanang Guavare, Dajau, Drua, Ganga, and Juzura, Namalevu. Say Zuraga, not the Goji Zum. Say Gadra Alum of Panzentares or Drum Matibu. No, Madibu, Sharu Buddha Paya, Tidevia. No, Tiyoni Magau, the Kare, a Tautari, Kugo, I mean, I own Nilambia, Bibare. Taria, you know, Yumamu, Mashio. Paya Hore, dear Alumni, that's a simman, the Bava, Mandiari, Gibe. But do Pinya Shinima, Madide, Tiago, Dupia, Hona in Dabia. Not Dayo Sharu, Dwelle Vedima, a Gonsumboa Yao. Not Dow Lanyon Pia, Bini, Jim Chibari. Ero Pinya Shide, not the Puguare. Ero Pinya Shides of Mayahana, Pugu Dulu, Saint Oda, a Totte, Yauke, Pugu di Boli. Not Ero Eri Pinyaga, eight tie unit, Sunzo Meme, net the Wamyo Jim Mashibu. Eight are young, net the boy gone, a young dego, eight are young, no cobade. No, my go, la vira, chimone, go a pisani yare, sari pier, edalu, eight are young net. Sweet junior leve, do a net that one yaw gin, my pipu. An eight are young, so my gown, a young dinner. No god, do it she there come, I met to a gem, my shibu. Bagadi di dare go net, neat time nine, now the jar. The coo di, the loon di, pit, jout down jiha, a ya limian naga, lare, lady jout. Matung lo the loo babe, to do pinya, she do ha. Gay ye jin, chimon jendo jout, matung lo babu, the pinya, she a gumu popiata babe. No, at all. Namaliga, missima, but a bribra, chigu, pia jin, so be it. The labje, what to gamali, ayun shido. Gili the gamane shindi. Duka chandago, kanza don't sound genu. So adi de gama, dukan lika, nu yoga, a yotea, pejengu, piaro mubare. Ero, what to gama, soda, gamagung ayung digo, what to gama look hobare. Gama lu mien lay in the gamagung ayung debe, little mappa. Gamagung ayung is soda bau jorale. Ayung nabago, biobare. No, a senta and na yada, titwebe. At Augusaru gam gongi, chaylo kanza, bakanza de lumi. A senta na yada, titwe, dawe kanzarawe. No, my yoshin jiris of bakanzarale. A senna than kanzarawe. No, the television is jirale, a senta not a kanzarawe. At a yada, no, the puterima desare, below begonesa, sasa, bakanzaru. A yada kanzarawe. No, man. Yimuinadari, the Amdanda Mujirihari, don't it? Ero dale ana kanzarabe. No, the Ayungaba kanzarabe, Sharwa Gamagung kanzari, Lutalu Kobare. Ero
Kamagung, Eddie Kamagungigo. Pane Kanzare lo me in Benepim. Era don't know the coup to Bure Haga. No kili da Kamane Shindi. Tuka Chanda go, Eddie Kili da Kama Suragale. Kamagungo, no da, net that dumbed at Nalo Babe. Erotana Lobane, no Sharuda. Kamagungigo Kanzabare. Edelu Kanza Jingo, Kama Dukan Lika, New Yoga, Lukovare. No, Eraga, a son da babody, dupiaga, a yukdea, taba, pibare. Oh, Patama Zum Hore, dea, mamizi, nondi, Damaseja, dea, Lukovare. Edi Damaseja, dea, ma payaga, edi, missima, but a pribara, a le lanzingu, piare. Ero a le lanzingu, rabare, edi, a son na peku, pere, subido. A sonda pegaro, gubiore, kama dukan lika, nu yogabe. No, kamagung ayuni, guveda, kare, no, ero, tanigung, tanilung, denya lung sari piboli, juice at a kanzin kanzani jinga, a sonda ba. Now a sonda ba garo. No, bebe yogale. Tama dipshi, go eat pin man jingo, a pandalele, pu jingusu ato. Atta gila mata, nu yoga, a yukdea pe jingu piare. Eri atta gila mata, nu yoga, suraga. Kanda go pin man singe, a changing chicha atuta. Ero payama bivigin dunga yo puire kama yo. Telu chire pokure, shibare. No baluji the lezen, subo ma ate. No bira nigen nibure chima. No era. The Quimbian a trapido at a tegar on Niminji Bali. Ero Billy Beggar, Mili Bundaga Bumyane. Ero Eddie Jaremani, and a Mikin of it. No Mikin and Nibu Kanaboli. Ed Lukin a Kenya Abjedru attended a Gili Dari, Kancha Bali, Mesuido. Era le Kugu Pimang on Ludabe. Paju Shilas and Paju on Machine. No? Ero Dumyas of Beadoma. No, duale, the chapiaria, chauya conebe, atubido, payapita. Do payajaro, chowne atuarebia. No, eri atu dale, era legum, atagila matare, mapare, shamina. Ero dugra, siya, lucolaida. Dale, sing a pin money achieve. No, sing a pin money achieve. Palujida is at that shoot when we are eri at them a 12 and auarebia. No, atega, ten ode cajaro era, not atega nag. Nagani, Nakongani Matuera, Nagani Tweda. Nagani Tweda Lebe, Tin Outaro, Tredegale, Babepu, Tanube, Shuce, Shuce, and Ora. Nagale Matu on the Capiamino, Era, Piams, Era, Nompiangua, Timiane. Tina Kaja, Nedigo Turo Rabe, the Liga. Nedig Ture Kama, Era Tanjone, Muidane, Uno Muida, Dango Nara. Tweeted the Piapiane. No Edalu, the Nigun Chiribia. ช่องนี้จีเลยนอกสู้เนาะบาเตียดูมาไม่อยากเตียดูไม่อยากได้กาจาเราง่าอาสาสานี่ลูกอยากได้เตียดูไม่อยากได้พี่เลยไม่อาสาบัดกะง่าคำยันนะเนาะอาสาลูมามาซาเวเนี่ยตัวเอลูจีบุรองลูกดีเลยตัวเออนัดเดียวตัวนัดเดียวเลยสองเดียวไปตัวเนาะนัดเดียวเลยไปเออนักกงนั้นยัดดีบ่เปล่าพยายามไม่ปุ๊กุสุรอกะสับสับได้ไปตัวเออดูสับเธอเลยเออรู้มาลูกบ้านเนี่ย น้าสาบแช่งตีตัวเลยมาบอกว่าน้าเอลูสาบแช่งเลยส่วนน้าสาสาวูเรอะไรขณะกูช่วยบอกเธอหนิเทปยามีเดี๋ยวเทปไปเลยไม่รู้เบี้ยอะไรกันจ้าเราเอลูสิเราตูมาแช่งบุบบอลเลยเล็ดดูเข้าไปน้าเต็ดดีเล็ดดูเข้าน้ามาสัมยูยีสุริยวิหารเห็นเนี่ยบิวยีเล็ดดูเข้าเอ็ดเราเวสารน้าสงอายุเนี่ยยีไปจันทร์ละอายุเนี่ยยีไปจันทร์ละ แล้วเราส่งจารมาเอร่าน้อตัวอพอลีตัวละมาตัวไหนมือน้อมาตัวไหนเนี่ยก็เอร์มาเลี้ยจ้าบีโร่ตีดเล็ดตัวละตีดเล็ดตัวอะไรเช่นมาตัวแต่ก็มาชูเบกูบีน้าดีก็ร้องตีบีเทนเรียบีเอร่าน้าเดบ้าก็ตัวพีดีถ้าเกิดตัวละก็ดูบีน้าตัวดอดนามินจิวตัวเสาร์เดชเมนจิเชเมนจิเอต้าน้าตีจัดท่ายังตีบี ตู้พยายามจะบีดีละมาพิจิกันดีละบีเลยมาพิจิกันดีละเนี่ยตลุ่ยน้องงามยุ่งมือเลยนะอภิญญาเลยโตเลย
ตัวเราปุ่นนั่นเลยอะฮอดาเราพยายามพี่อาเมย์สุดละพยายามไม่พี่เป็นน้องมือเดียวเลยเนาะเออเราดีพยายามยาลาเรามาพยายามเส้นจินนะเนาะเส้นจินนะเออเรานั่งตลอดงาจูซาระดาทับประตูมาเลยจูซาในมามาฮอบุบาจูเนาะบาจูเดียมามาอย่าบาดีเนี่ยมามาอย่าเออเราดีลังอะมามามูสุดละเออเรามาตัวเปรอะแต่รู้สึกเบลังอะจีอะมาเลย เออตู้ก็มวยละเนาะดิกระสุนลาบีมามวยละตู้ผีก็ไอ้ดิเนาะดิเลทอมิงลาลูกดาก็รอดาวาซูลาบีลาบีมาปอบอย่างเนาะวาซูวาเกาจีตะพองพองดีอย่างเนาะไอ้ดิมาดาเลทอมิงลาลูกดาเออกระสุนนายงลาบีมาตลาบอกวาซูลาบีสันนั่นลาดาเวชีเดไอ้ดินั่นลาดาอยู่อ่ะอยู่เอ็มอ่ะผีก็ เรื่องของเมืองลาลูกเด็กก็จะรอตู้ตาเลยตัวที่เช็ดเอาที่ตาเดียวเบสยาทาระเนาะเออเราดีตาเลยเบสโตทวายยังพยายามพิมพ์ไหมโตมาทวายยังเสียจาวรีมิมพิมพ์ไหมตัวดูโหทาระกูเออเราเสียจาวรีมิมไม่ดูพิเศษยังนี่ละเออเราตาอุบะโคตรอะไรเนาะโคตรอะไรเรามาเออสูดบีบีเอามาเย็บมาดูกูตีขันทาระเออเราเทนี่สับขันทาระเทนี่อะไรจีไรตัวขี้อะไรเอ็นนี่เลย เนาะเอ็นี่เนี่ยไอ้พี่คนนี้วิเวทเทมีดอ่ะพูดได้จริงหรอเปล่าเนี่ยเนาะเลทอมิงลาสัวร์สุกาเรนเอกูอย่าพูดเรื่องสุดหรอปลาเหล่าที่จีเรนปีเรนข้าจะพัลลาระจันนาราดีสาวนี่วิเรียบยาเอร์มาบรูมาไม่ใช่บูสัวร์ตีดานเนี่ยไอ้ดิคลีนั่นละคลีอะไทมิโรเดียมัดอันนั้นปะนั้นมัดดาวเองมาเลยเนี่ยปัตมาซังยาวปีดอ่ะปัตมาซังวินซานี่ละ เนาะพระมาจังวินซาร์นี่อันใหญ่ดังมันมันมันเป็นเนี่ยสาวนอบีส์อันใหญ่ก็เลยยุ่ยตัวมามายุ่ยปุ่นเลยเนาะตัวยังพุ่งกันหมดเลยเออเราเปลี่ยนพี่ละเรามาเออเราจีไรเรามาฮ่าเนาะมินาไทยนี่เลยยี่นี่เลยบ้ามาเนาะเออเรามาเชื่อมโยงตัวเสาเรามาเชื่อมโยงลาเราเนาะเออเราพี่ก็เลยไปตาอุจตาอุจีนิวบีเราสุดกระโดดอะตาอุพี่ก็กระโดดอะไรอย่าง เออตากูยังวุ่นเลยวุ่นเลยเลยส่วนใหญ่พี่เรียกมันชิมคู่เอาละชิมคู่อะไรบ่เปียโน่ด่าเลยมีมีเด็กปุ๊กูรู้ตีเด็กกายเราชิมคู่เราบ่เปียเออบาปีโน่เอลูช่องเนี่ยจีอะไรเลยกัตตาบ้าพยาเลตเตดูงาตู้ตู้ส่งเนี่ยเปียกัตตาบ้าพยาส่วนตู้ชีพยาบ่เปียโน่เออตั้งเงี้ยเนี่ยตู้เนี่ยตั้งเงี้ยฮะกัตตาบ้าพยาก็ช่วยเจ้าตัวเดิมมาจีจามีรอพยาพิจารวิสเออตัวบาปีโน่เลย เอ้ยงาส่วนช่องนี้จีไม่ว่าพยายามพิบัติสิงาช่องนี้จีไม่สุดหรอเอริสกาลีเนี่ยน้องเอร่าช่องนี้จีอะไรเอร่ามาวิพันธ์เนี่ยเราเข้าใจไหมเอร่าอัตตากีรามาทานุโยกาลูกคอเรด้าส่วนตะคูเป็นน้องด้าจูไม่จีเดส่วนเป็นเอริส่วนนับว่าเป็นบีโร่เลนลันซิงกูไล่เดสุบีโร่เอร่าดีมากตีละจีจังอัตุจิมพี เนาะดีกว่ากามกุมขันซาเราชารุเปรอะไรเปล่าเนาะมาสิบปีละสุดเลยฮะก็งาปีละเทปบาทูดเลยลูกเมียว่ากามกุมมาขันซาบูสุดละท้าบาเบลูยังอ่ะเนาะนี่ลอยยาสามมาซาบูสุดละอาญาสามมาขันซาบูปะเนาะกูงาลาบ้าองพี่เลี้ยงวันจันทร์มาเลือกบูสุดละตั้งหาโลบ้ากูนัดในนับบาเบ ป่วยไม่เจียวแต่เช้ามาสัวบูสุดเลยฮะแต่พี่อบารีแต่ก็มาตายาบูสุดละแต่เช้าดีละสาวไล่ตาเนี่ยแต่เช้าดูว่ากามกุ้งอายุว่าเป็นไล่เด็ดตัวไปเนาะเป็นธรรมะเอริกามกุ้งอายุนี้ก็กู้ตั้งนานแล้วบ้านในเบตายาเนี่ยเลือดจัดทาระถ้ากูเลือดจัดทายถ้าเนี่ยตายาเนี่ยเป็นออกมาแต่ที่กูว่าจำไม่ยากเลยบุเนาะแต่ยาอัดทุกเด็กก็จะให้นะจำยังยากจูซาระกู ถ้าเจ้าสัญญาอัตุจินดีจาเรกาจารอเออตัวกงก็อัตตากีลามาทานุโยกาโกเปเรสุบิโรเออัตตากีลามาทากงจิมันนิสเดกูพยากะเนาะตัวกงก็ลูดีกูจิมันนิสเดตบ่บ่เวเอ็มนำเป็นมันเนี่ยลูกกูเออตามันลูเซนตีบีบ่เปียเนาะแต่พยาบาลเราตุ้มตีเราเวบ่เปียกูก็การเดียบยาอีเพนีเราเวบ่เนาะเออ ตมาดีเนี่ยอาทุไลเดคาจาเรคาจารอชารุกะกงกะลูเนาะดีนี่ลุงบุเลนี่มีเกมบุเลมาลูบุเนาะกงกะสูบงเดมาตัวเวลาไอบุเลมาลูบุเออตมาดีเนี่ยสัวระตะการะฉันดาซงฉันดาตะการะยะตัวละเวตูเอลุตูเปลี่ยนเส้นจินเดคาอีงานนาลาดา
เนาะဇံဝင်စားနေတဲ့အခါမှာငါစိတ်ကအင်မတန်ကြည်လင်တယ်အင်မတန်ငြိမ်းချမ်းတယ်เนาะအဲ့တော့ငါခါရရှင်းရှင်းလင်းလင်းငါမြင်နိုင်တယ်သိနိုင်တယ်စဉ်းစားဆင်ခြင်နိုင်တယ်အဲ့ဒီဇံလမ်းဒီတာလင်းလမ်းမှာဖြစ်လိမ့်မယ်ဆိုပြီးတော့အဲ့ဒီတော့မှအစာဟာရပြန်သုံးဆောင်တာเนาะဇံအဲ့တော့အာဟာရမရှိဘဲနဲ့လေဇံဝင်စားလို့မရဘူးတဲ့ဗျာเนาะကိုယ်ကလည်းခွန်အားပြည့်ရတယ် အဲ့ဒီတော့မှနော်ဒီဇန်ရှိပါစလုံးရပြီးတော့ဟိုညမရိညာချပြောတယ်လေနော်သူကဟိုဘောရိပင်ရင်သွားပြီးတော့နော်မာနတ်ကိုလည်းအောင်မြင်ပြီးတဲ့ခါဒါတရားဆက်ထိုင်လိုက်တော့တခါတည်းရသွားတာပဲတခါတည်းကဲအဲ့ဒီတော့ဇာတို့ကသီလနဲ့ဂုဏ်ကနော်ကာမဂုဏ်ခံစားတဲ့ကာမသူခံလိကနုယောဂနော်အယုတ်တရားကိုပယ်တယ် သမာဓိပညာသမာဓိဒိဋ္ဌာအကြည့်ခြင်းအဖြစ်သူကအတ္တကိလမထနုယောဂကိုပယ်တယ်ပညာဖြစ်သူအယုတ်တရားနှစ်ပါးကိုမကပ်မှုပဲအလေလဖြစ်တဲ့မျက်စိမှပဋိပဒါအကြည့်ကိုမှီဝဲရေးတယ်အဲ့တော့မျက်စိမှပြီးတော့အကြည့်ဆိုတာဘာအကြည့်ကိုပြောတယ်လဲအလေလန်းစဉ်အကြည့်ဆိုတာမျက်စိမှပဋိပဒါအကြည့်ရဲ့အဓိပ္ပာယ်ပဲနော်အဲ့ဒီအကြည့်ကဘာလဲလို့မေးရင်ဘယ်နဲ့ဖြေမလဲ အေးမေခင်ရှိပါလို့ဖြေရတယ်เนาะအဲ့တော့ဘုရားကဒီဓမ္မစကြာမှာအဲ့ဒီတိုင်းနဲ့ဟောပါတယ်เนาะဒီအစွန်းနှစ်ဖက်ကိုပယ်ပြီးတော့ငါအလေလန်းစဉ်ကိုငါကြည်ကြံအထုတ်တဲ့အခါမှာတရားထူးတရားမြတ်တွေရရှိပါတယ်ဆိုတော့เนาะအဲ့တော့မေညာဒီနဲ့ရပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုရတဲ့အကြောင်းသူကဒါဟောသွားပါတယ်နမငါဘုံဘွားများမှလွန်မြောက်ခြင်းကိုပြတာသီလဖြင့် အပေလေးပုံမှလွန်မြောက်နိုင်ခြင်းကိုပြတယ်ဆိုတော့เนาะဆရာတို့တီလတကယ်လုံးချုံတဲ့ပုဂ္ဂိုလ်အဲ့တော့မနေ့ကမှဆရာလည်းပဲစာအုပ်ဒီရောင်းခြင်းနဲ့เนาะဆရာရဲ့အဲ့ဒီမြတ်ဆုံးပန်းနိုင်ဧကံပိုင်းစာအုပ်တုတ်ကိုအသာလေးယူပြီးတော့အဲ့ဒါဆရာဒီနေ့ဖတ်နေတာအဲ့တော့ဘယ်တုန်းကရေးထားလဲဆိုရင်အဲ့ဒါမြတ်ဆုံးပန်းနိုင်ဧကံပိုင်း96ခုနှစ်ကဆရာရေးတာเนาะအဲ့ဒီမှာရေးထားတာဒါ
ပေါ့လေအဲ့တော့ဆရာရဲ့တရားအထုတ်ပုံအားလျှော့ဒီရှာဖွေပုံလေအဲ့ဒီမှာလေရေးပြီးရေးထားတာအဲ့တော့အဲ့ဒီမှာရေးလိုက်တဲ့အခါကျတော့မှအဲ့ဒီတီလာမက်ကင်ပိုင်းလေဆရာအဲ့ဒီမှာရေးထားတာတော်တော်ကောင်းတာနော်အဲ့တော့မကြည့်တာကြတော့ကိုရေးထားတာဘာမှမသိမိနဲ့အခုပြန်ဖတ်ကြည့်မှာဟာတဲကောင်းပါလားလို့တော့ရေးထားတာနော်အဲ့တော့အဲ့ဒီထဲမှာတွေးလိုက်ရတာဆရာအဲ့ဒါရှာကျင်နေတာ ဒီလာကအမြဆုံးလို့ဖရာပြောထားတယ်အဲ့တော့ဘယ်နေရာလဲဘယ်ထောက်ထားတယ်ဆိုတော့အဲ့ဒီမှာပါတာဆရာအဲ့ဒီမှာထောက်ထားတဲ့ကိုပါတာနော်ပြီးတော့ဆရာကဥမာဆရာတို့ဗုဒ္ဓဘာသာမှာနော်ဒီတရဏဂုံလုံရင်အပေကြောက်ဖို့မလိုဘူးတလို့ပြောထားတာအဲ့ဒီမြို့သားချင်းကြည့်မှမှဒါဆရာတို့ကတလို့အဲ့ဒီမှာသိချကိုဟောတာနော်သိကောင်းတာပြီးတော့ဆရာတို့တရဏဂုံလူလင်ဆိုတာဆရာတို့ ဖရာသာသနာမှာကျုံပါလေနော်အဲ့တော့ခုနှစ်သားရွယ်နေပဲဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိယောစုလိုက်တာနဲ့ယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်နော်ခုနှစ်ရွယ်နေယဟန္တာဖြစ်တယ်ဗျာအဲ့ဒါနော်သူကတရဏဂုံလူလင်ပေါ့လေအခုယဟန္တာဖြစ်တော့တရဏဂမနထီလို့ခေါ်တာအဲ့ဒါဟိုးလုံးငယ်တဲ့တသိန်းချင်းတဲ့ကဘာတသိန်းနဲ့ဗျအနောမတ္တတိဖရာပြည့်စင်တုန်းက သူကဆင်းရဲသားမျက်စိကမ်းမိဘနာပါလို့ကြွေးနေတာဖရာနဲ့သူမတွေ့ဘူးเนาะမတွေ့ဘူးဖရာရဲ့လက်ရာရံတပည့်ကြီးနဲ့တွေ့တယ်တွေ့လိုက်တော့တရဏဂုံခံယူလိုက်ရတာအဲ့ဒီတရဏဂုံကိုပဲသူ့တသက်လုံးတခါတည်းသူကနော်လေးလေးမြတ်မြတ်သူကစောက်ထိန်တာအဲ့တော့စောက်ထိန်နေဆိုတော့ကိုကသွားရင်လာရင်လည်းတရဏဂုံကိုတတိယနေပိုကောင်းတော့ပေါ့လေဗျနော်အဲ့တော့သူကတတိယနေတဲ့ပုံရှိပါတယ် အဲ့တော့ဆရာတို့ကသွားရင်လာရင်ငါသာသနာကုနော်ငါစောက်တင်တာတွေဖရာတရားသံဃာအမြတ်ဆုံးတွေပဲတကယ်ဘေးအန္တရာယ်အလုံးကိုတကယ်ကာကွယ်ပေးနိုင်တာဖရာတရားသံဃာပါပဲနော်အဲ့တော့ကိုကသွားရင်လာရင်လည်းဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိတဏံဂစ္ဆာမိဒါလည်းရုပ်စုနေနိုင်တာကုသိုလ်ကတိသိမ့်ကြည့်သိမ့်ကြည့်ရတာပေါ့ဗျနော်အဲ့တော့ကိုကတတိယနေ့ကုသိုလ်ကရနေပြီ တတိမရပဲနဲ့မေ့လျော့နေကုသိုလ်မရဘူးပေါ့ဒါကာမဂုဏ်နဲ့ပဲကိုပျော်နေတဲ့သဘောဖြစ်နေတာကိုနော်အဲ့တော့
လေးတင်အဲ့ဒီတသိန်းချီနဲ့ကဘာတသိန်းဆိုနဲရမှာမဟုတ်ပဲဘဝပေါင်းမရေတွက်နိုင်အောင်အဲ့ဒါနတ်ဘဝလူဘဝပဲအချိန်ချင်းဖြစ်တယ်ဗျာအပေတခါမှမကြဘူးတယ်ဗျာနော်အဲ့တော့တာမန်ဘဝတွေဖြစ်တာမဟုတ်ဘူးတယ်ဗျာဒီတရဏာကိုအမြတ်ဆုံးကုသိုလ်ကိုကရယူထားတဲ့ပုဂ္ဂိုလ်ကအဲ့ဒါသူများတဲ့ကိုတာတာ เนาะสัจจวริเมนบวชก็ไปอัจฉิงบ้าง80บวชဖြစ်တာတရားမင်းဘဝကအချိန်80ဖြစ်တယ်ဗျာတာမန်အဲ့ဒီเนาะဒီရှာတို့ဟိုမှာမင်းတို့လို့ဒီလိုမင်းတွေကအချိန်ပေါင်းမရေတွက်နိုင်အောင်ဖြစ်တာအဲ့တော့ဖရာလက်ထက်မှာတတိသာခုနှစ်ရွယ်အငတင်ငယ်ချင်းနေတဲ့ကစားနေရင်းနဲ့เนาะဘုန်းကြီးကျောင်းတစ်ကျောင်းနဲ့ကလေးတွေပြေးဝင်တော့ဦးဇင်းနှစ်ပါးဟဲ့ကလေးတွေလာလာလာမင်းတို့ကဲเนาะဆက်ပြောက်ထိုင်လက်ဥ
Rane Piana Pseva. No Dayotanango Gudusa, Emma Dan Chichera. Eri Dime, Navadilla, Saudi Red, Pogo Dia. To lay Eri the Tenchinega Bada Dime. No Navadilla, what a car, a lily mamma, Saudi Tareka. No go Saudi Dime, Sharujaro, Miado Piamene, go out, can you day? Tamatani Luma, Tila Saudi Hara, Chema Dreamia. ก็ลงเดี๋ยวก็ลงญาณนี่แหละตะบอก็เออกูก็เลยกุติละสิ้นเจรากูก็สิ้นเจ9เดือนส่วนดากูตัวถัดๆยาบาดเนาะไอ้ตัวดูแล้วไปตะตินจีนะก็บาตะได้มั้ยอเปยระคามะไม่จ๋าอ๋อสัจจะปริเมนะจาเมนะอัจฉิงๆผิดตาเออเราซ้อมมาแล้วไปเออน้อดิ5บาติละขันอยู่ไล่ดาเนี่ยกูเออตัวก็เลยยะหันยะหันน่ะผิดตัวบาดเนาะถ้าจ้าวดาริอ่ะเอมตันตะมูชื่อเด้อเนาะ เนาะชารู้อ่ะบวชจริงๆดาเปรอมอเปไม่จ่าတော့กูซะบลาวก้องเลยเปียเนาะถ้าเจ้า5บาติละโหเลยเออตารณกุณเนี่ย5บาติละอฉิกรรมเปชารู้พุทธบาตามาเนาะเออกูอ่ะอัญญะสงฤทัยเนี่ยนี่เนาะอฉันตาสงฤทัยเนี่ยนี่เออ5บาติละลုံเนี่ยหลูอ่ะอฉันตาสงพะยาก็เนาะเออดีมาတော့มาป่าวไอ้ดิชะเยไอ้ดิเนาะอัญญะสงปั้นไหนมาไอ้อะไรปาปาเลยตึกก้องเลยเปีย มาสู้บ่าวต้งยอกก็รอสาอุยะไล่ไปนะเออฝัดจี้จ้ะบ่าวเลยเนาะแกก้าวมีซะรู้เสร็จยาเสร็จจ้ะยาเออบုံวะก็นี่ลွန်เนี่ยญาติมาตีละเนี่ยชาတော့เปเนาะเปลีบုံมาลွန်หมี่ยวနိုင်ดิสุดาพี่တော့ตมะดิဖြစ်กามบုံมาลွန်หมี่ยวจิ้นကိုပြတယ်ဆိုဘာဖြစ်လို့လွန်หมี่ยวတယ်လဲตมะดิสุดาดิဇံยะตวายင်ดาตมะดิอติกขะပြည့်စုံเนี่ยလို့ခေါ်တာကို เออชารู้อ่ะดิรูปาวาสสัญญะได้หลูสัญญะกูตีได้ที่ทิ้งท้าနိုင်เลยส่วนเตียนเออรูปะเปลี่ยนมาปุ๋มมาเปลี่ยนมาทอดผิดตาเว้ยเนาะอรูปะสัญญะได้หลูไอ้อรูปะสัญญะนี่กูตีได้ที่ทิ้งท้าနိုင်เองกูมากูอากาตานินสายานะสัญญะเองเตียนอากาตานินสายานะเปลี่ยนมาทอดผิดตาเว้ยเนาะเออกามบုံลွန်ทอดอ่ะบ่เปียเออกามบုံสุดาบาบုံกูပြောดาเลย กามกุงขันษาเรบုံကိုกามกุงกามบုံကိုခေါ်တယ်အဲ့ဒီထဲမှာပေလေးဘုံနဲ့ပါတယ်သူတို့လက်ကာမကုံခန်းစားတာပဲเนาะပြီးတော့လူဘုံနဲ့납ပြီး၆ထပ်ကိုဒါကာမဘုံလို့ခေါ်ပါတယ်အဲ့တော့ဒါကာမကုံခန်းစားတဲ့ဘုံပေါ့ဗျာဗျာမာရိကြတော့ကာမကုံမခန်းစားဘူးသူကဇန်ချမ်းသာနေပဲသူကပျော်ပိုင်နေကြတယ်ကဲနောက်တကကိလေသာပေဘုံကိုပြတယ်ဆိုတာလဲဒါဘုဒ္ဓတာနေနဲ့သိထားဖို့သိကောင်းပါတယ် ตีละဖြင့်ตะดิงก็คิดตะขณะญะกิเลสตาเปจิ้งကိုပြပါတယ်အဲ့တော့ရှာတို့ကตีละကเนาะရှာတို့ကဥမာအသက်တတ်ဖို့ကြုံတယ်မှာချင်းကကိုယ်လာကြိုက်ပြီးကွာရိုက်ချင်းနေပြီအဲ့ဒါဟာငါตีละစောက်တင်တာငါမရိုက်ဘူးဆိုရင်အဲ့ဒါကိုယ်အသာလေးသူ့ဖယ်လိုက်တဲ့အချိန်မှာပါဏာတိပါတာဝေရမဏိတိခါပရံသမာဓိယမိပေါ့ဗျာเนาะအဲ့ဒါကိုရှောင်ကျင်ချင်းဖြစ်ပြီးတော့အဲ့ဒီမှာตีละကုသိုလ်ကအဲ့ဒီမှာဖြစ
la gudu a pite, dayo the dinga, so the cana miabe. No cana miabe, gilita pede. Tama di pie, we cambana, paha. We cambana, a swampi, a toja, gilita, pejing upiavade. Ero saru and a paudoya mazu in suvaro. No zanya be the luga, gua, the chua, dungla, lila, sabiro atoed. Ero di zanga, beroma mapiabu, a mien nirangua, atoed nirago. ထုတ်နေတဲ့ဆိုရင်တော့ဒါဇံညွဲအဲ့ဒါနေတိုင်းဇံနဲ့ပဲဝင်ဇံဝင်စားပြီးတော့ဇံကနေထွက်ထွက်ပြီးတော့ဝိပဿနာရှု။ရှုနေတဲ့အခါကျရင်အဲ့ဒါကြတော့ကိလေသာအကြာကြီးပယ်ထားနိုင်တဲ့သဘောပေါ့။
เนาะดาวะนลาตุงละตะเน่นะเน่กูอ่ะสะทุ่งเน่ดาคิลีตามะผิดอ่องกูไปท้านไหนเน่ตะบอฉิตั้วบาเดนอกตะกะปัญญาผิดตะมุสีดะอสวนผิดตะมุสีดะอสวนผิดสู่ดาคิลีตาอจ้วนแม่เปจิงกูปะบาเดเด้เนาะปัญญาเน่จ่ารออเม็ดปะกูไปไหนดาเออตีละเน่จ่ารอขณะตะฉะเปเนาะตมะดิเน่จ่ารอขะจะจาลี เออปัญญาเนี่ยจ้ะเราขณะตะฉะเปเนาะตมาธิเนี่ยจ้ะเราขะจะจาลิเออปัญญาเนี่ยจ้ะเราไอ้แม่ญัญผู้ญาเนี่ยจ้ะเราอเม็ดปะกูไปไหนมาเลยนอกตะกะกิเลสตาฤทธิ์สัจจินเบกกูปะล่ะตีละภิกายดวาระวสีดวาระโดไหนลွန်จูโตวีติกมะกิเลสตาฤทธิ์สัจจินเบกกูปะเรามุบาเลยเออเนาะมณีอาชาပြောได้เทมาเลยปาบาเลยตีละติกขาก็อจัญสากิเลสตาวีติกิวีติกมะกิเลสตามะผิดอ๋อเนาะดาเปตัปบาเลยนอกตะกะตมาธิภิก สิทธันนามาผิดพอได้ปริยุทธานะกิเลสตาเออสิทธิ์มาผิดพอล่ะได้อเลอละอลัสสากิเลสตาขอบาได้เนาะดาริโกตรุก็เออมาผิดอ๋อใต้ใต้กบไปท่านနိုင်มาได้ปัญญาภิอนุตยะกิเลสตาတို့ရဲ့စကျင်ဘက်ကိုပြတော်မူပါတယ်ဆိုတော့อนุตยะกิเลสตาဆိုတော့မျိုးတတ်ပဲเนาะစိတ်မှာအမြဲကိန်းဝတ်နေတဲ့กิเลสตาမျိုးတတ် အဲ့ဒါကိလေသာရဲ့အမျက်လိုလဲတာပြောနိုင်တဲ့သဘောပေါ့လေဗျာအဲ့ဒါကိုတခါတည်းဖြတ်တောက်နိုင်တယ်နော်အဲ့တော့ပြီးတော့ညညူမှုအညစ်အကြေးတို့ကိုတုတ်တင်ခြင်းဒါကတော့တိလာဖြစ်ဒုစရအညစ်အကြေးတုတ်တင်ခြင်းကိုပြပါတယ်တိလာဖြစ်ဒုစရိုက်တွေမလွန်ကျူးအောင်ကိုယ်ကစောက်ထိန်တဲ့အတွက်ကြောင့်ဒုစရအညစ်အကြေးကိုမှမဖြစ်ဘူးတဏှာတမာတိဖြစ်တဏှာဓိဟူသောညညူမှုတုတ်တင်ခြင်းကိုပြုတ်တယ် ဟိုမှာတမာတိဇံရသွားတဲ့လူကဇံချမ်းတာနဲ့ပဲသူကနေနေတဲ့အခါကာမဂုဏ်ချမ်းတာမခံစားတော့ဘူး။နော်ဒါကာမဂုဏ်ခံစားတာကတဏှာလောဘနဲ့ခံစားတယ်ဆိုတော့ဒါကြောင့်တဏှာအညစ်အကြေးကိုသူကဖယ်ပေးနိုင်တယ်။ပညာဖြစ်ဒိဋ္ဌိဓိဟူသောညဉ်းမှုတုတ်တင်ခြင်းကိုပြပါတယ်တဲ့။ဒိဋ္ဌိကတော့ယူမှားနော်ယူမှားအဲ့တော့အခြေခံယူမှားကတော့ကံကံရဲ့အကျိုးမရှိဘူးဆိုတာဒါမှတ်ယူတာတခု ပြီးတော့ပုဂ္ဂိုလ်တော်ငါမရှိတယ်ဆိုတော့အဲ့ဒါငါဆွဲငါဆွဲဆိုတာတက်ကာယဒိဋ္ဌိခေါ်ပါတယ်เนาะအဲ့ဒါတွေကဒါအခြေခံဒိဋ္ဌိပဲအဲ့ဒီငါဆွဲဒိဋ္ဌိငါရှိတယ်ကိုအကြောင်းခံပြီးတော့လူတွေကငါကောင်းစားရေးငါချမ်းသာရေးတကူကောင်းဆံပြီးတော့အဲ့ဒါเนาะတခါတဲ့အခုတခါတဲ့ကြိုးစားနေကြတာပိဿမျက်များရအောင်ကြိုးစားတာအဲ့ဒါငါပဲငါကောင်းစားရေးအတွက်ပဲဒါဒီငါကောင်းစားရေးအတွက်ပဲအယူမ
Ero longere erisha pamokha momyai ma lu ni sin dung ga tring sa de ma pha ya la. Ero no thuru ga is di Brazil nai ga. Ero di ne no gaba bolung bwe ga eri Brazil nai ga ma chin pa ma no. Ero Brazil nai ga ma eri dung ga no thuru ga ba da yu sa di blao chi de le so 3000 jo chi de le bya. Ero ba da yu sa 3000 jo de so yin ma Buddha Vada to Kube Mande in Chane, you are daddy by Pimene. No Buddha Vada, no, do mama do way, Sudo, no, does we know. Drugada, Mada Luko, my body. That are you married, me twenty, Omyari, Suda, and Mambari. Okay, come me. Aria, Pigeon, Jungu, Piat, the tea lapse, Eragar, or take Giro Machiutin, the tea lapse, daughter of the Gadagan. Pigeon, a jung. Tamadi and Agam Pijin, a young Pinyabi, Yahana Pijin, a young Zubido de Lu, Popiabare. Gay era, Shima, not the Shima book, Dogoda Matia, we do di Megu, Yare, a jonga, Eri, a jong, the Pavare, Sure Haboli. Totam Yazwa, Mapayaga, Dila Tamadi Pinya, Chizingu, Hova dolebe, the Bindaza, darling, Hovare. Chizing a Pizungu, Bemama, Mahova, Zubido, no? At a jow. Payada than an ele jumi, Yahane Buni Javi, Ero. No, Belujija are two among Madide Kajaro, Ero Yahanda, Chiqui, Maya Javo. No, Dajau Edi, no, the cheese in a bizongo, Era, Tibido, Chija are two nine ounce, so ye webido, Tuga, widow di meco, Jita bari, subido di man ye bari. No, Edima do ye, to need a jungle bari, dudia, no dudia. Now soon out soon sabaima. Dudia saja maha wihara, jang dai jima, de drendung jare, shemya.
တို့ရဲ့အလွန်စင်ကြယ်တဲ့အဆုံးဖြတ်နဲ့ပြည့်စုံတဲ့သေနာနည်းကိုမှီပြီးတော့ဝိဒုဒ္ဓအမိရှိတဲ့နိဗ္ဗာန်လမ်းမကြီးအကြောင်းကိုနော်သူကရေးသားပြုစုပါတယ်ဆိုပြီးတော့ဒီမှာပဋိညာဉ်အနေနဲ့သူကတင်ပြခြင်းဖြစ်ပါတယ်ကဲတော့ပြီးရင်ရှာတို့နော်ဒီအခန်း1ကိုသွားလိုက်ကြရအောင်အခန်း1အခန်း1ကတော့စာမျက်နှာ30 31ရောက်သွားပြီတင်တယ်29 30 31ကေတာတီလနိဒိတာဆိုတာတီလအကြောင်းဒီကနေစပြီတီလဟူဒီကအဘယ်နီဆိုတဲ့ဟာเนาะကိန်းတီလန်တိအဲ့တော့တီလဆိုတာပါလေစေတနာတီလန်တဲ့စေတနာဒီတီလဖြစ်ပါတယ်စေတသိကံတီလန်အဲ့တော့စေတသိကံဆိုတော့စေတသိဆိုတာလည်းတီလဖြစ်ပါတယ်တံဝရတံဝရတီလန်အဲ့တော့အောက်ကအဖြေပဲလေเนาะပါဠိနဲ့အဖြေအောက်မှာရှာတွဲပြပေးလိုက်တာတံဝရတီလံဆိုတာနံပါတ်3ပေါ့ဗျာပိတ်ဆို့ဆောက်ရှောက်ခြင်းတံဝရသည်တီလမြည်ပါれအဝီတိတ်ကမောတီလံတိမလွန်ကျူးခြင်းအဝီတိတ်ခမသည်တီလမြည်ပါれအဲ့ဒီ၄ချက်ကိုအောက်မှာတကထပ်ဆင်းတာနောက်မှာစေတနာသည်တီလဆိုတာဘလို့လဲလို့မေးတဲ့အခါကျတော့သူ့အသက်သခြင်းစတဲ့ကာယဒုစရိုက်3ပါးနှင့်ဝစီဒုစရိုက်4ပါးတို့ကိုရှောင်ကျင်သောသူဤကမ္မပဋ္ဌစေတနာခုနှစ်ပါးသည်တဲ့စေတနာတီလမိပါတယ်ကမ္မပဋ္ဌစေတနာကကံမြောက်တဲ့စေတနာခုနှစ်ပါးကိုပြောပါတယ်အဲ့တော့ရှားတို့ကနော်စေတနာတီလဆိုတာကာယဒုစရိုက်3ပါးကိုရှောင်တယ်ဆိုတော့ကာယဒုစရိုက်3ပါးပါတယ်လေသူ့အသက်သတ်တယ်သူ့ဥစ္စာခိုးတယ်နော်ဒါဒီကာမဂုဏ်မှောက်ကြည်ကြံတယ်ဝစီဒုစရိုက်၄ပါးကတော့မမှန်တဲ့စကားလိညာပြီးတော့ပြောတယ်ပြီးတော့ကုန်းချောတဲ့စကားကြံတန်းဆေးရည်တိုင်းထွာတဲ့စကားပြီးတော့အဲ့တော့နော်အန်လပတန်လပစကားအဲ့တော့အဲ့ဒီနော်ဒီဒုစရိုက်ခုနှစ်ပါးကိုချောင်းကျင်တဲ့စေတနာကိုဒါစေတနာတီလလို့ခေါ်ပါတယ်ကြည်ဝပฏิပတ်ကိုဖြည့်ကြည့်သောသူရဲ့စေရနာကိုလည်းပဲစေရနာတိလခေါ်ပါတယ်။အဲ့ဒီကြည်ဝပฏิပတ်ဆိုတဲ့ဟာကတော့ဆရာတို့လူတွေအတွက်ကတော့နော်ဆရာတို့မှာဥမာနော်မိဘကြည်ဝသားသမီးကြည်ဝဆရာကြည်ဝအဲ့ဒါတွေမရှိဘူးလား။အေးအဲ့ဒါတွေဖြည့်ကြည့်တဲ့စေရနာကိုတဲ့ဒါလည်းစေရနာတိလလို့ခေါ်ပါတယ်။နော်ယဟန်နာတွေယဟန်နာကြတော့လည်းပဲသူတို့လည်းယဟန်တွေလည်းဒီတိုင်းပဲဥမာဇေတင်ရင်ကနာကြည်ဝစီဒီကိုတရှင်းအောင်လှုပ်ထားမယ်။နော်အဲ့တော့ကွန်းကလိုတောက်ကြီးတွေဖြစ်ကြည့်ရမယ်။သူကတွေးထားရင်နော်မှာအဲ့ဒါဒီကြောင်ကျင်းနေခါတဲ့နော်ဒီအမိုက်တရားကြီးအများနေမလှုပ်အောင်လည်းကွာရှင်းလှည့်ချင်းရမယ်။အဲ့ဒါဒီချစ်ဖို့ဒီအဲ့ဒီချစ်ဖို့ချစ်တယ်ချစ်တယ်နော်စေနာကိုလည်းစေနာတီလခေါ်ပါတယ်။ကဲနမနဲ့စေတသိကတီလမမှန်တဲ့စကားပြောခြင်းသူ့အသက်သခြင်းစသည်တို့ကိုရှောင်ကျင်သောတမဝါစာသမကမ္မန္တသမအာဇီဝဟူသောဝိရတိစိရတိတ်သုံးပါးသည်စေတသိကတိလမြည်ပါれဆိုပြီးတော့အေးရှားတို့ဘယ်နဲ့ဒီကဟိုစေတသိက်ပိုင်းဇရာလေးပြနိုင်ကောင်းမယ်စိတ်ပိုင်းဇရာဖြစ်နေတယ်ဟုတ်ပြီနော်အဲ့တော့ဒီမှာဒီမှာဟောဒီအောက်ကပြန်ပြန်တင်အဲ့ဒါဝိရတိစိရတိတ်သုံးပါးပဲနော်ရှာတို့စိတ်နဲ့ရှင်နိုင်တဲ့စိရသိက်က56ပါးရှိတယ်52ပါးရှိတယ်အဲ့ဒီရှာတို့ဈာနေစိရသိက်က73ပါးအာကုတုစိရသိက်က14ပါးအာကုတုဆိုအပြစ်ရှိတဲ့စိရသိက်အဲ့ဒီမှာမောဟနော်မောဟအုပ်စုက4ပါးဒေါသလောဘအုပ်စုက3ပါးတော့ဒေါသဥဆောင်တဲ့စိရသိက်က4ပါးအဲ့ဓာတွေကကိလေသာတွေပဲပြီးတော့အခုရှာတို့ဟာဒီလှပတဲ့စိတ္တိလို့ခေါ်တယ်။သောဘနာဆိုတာလှပတဲ့စိတ္တိ25ပါးရှိတယ်။အဲ့တော့အာကုတုထက်သူကအာပူကြီးတယ်နော်ဒီလှပတဲ့စိတ္တိတည်းဟာ။အဲ့တော့တို့ကိုယ်တာရှာတို့ကနော်အာရှိအောင်ကဖြစ်ကြည့်ပေးနိုင်တယ်ဆိုရင်ဒီကိလေသာအမြတ်ပြတို့ကပယ်ပေးနိုင်တာ။နော်ဒါအဲ့တော့ဒါရီကကောင်းတဲ့စိတ္တိတည်း။အဲ့တော့ဒီကောင်းတဲ့စိတ္တိမှာတတ္တာတတ္တာဆိုမှတ်မိလား။နော်ပါရုံတရာဆိုတာနော်ဖရာတရားတန်ခါကိုတက်ဝင်ကြီးညိုတယ်ယုံကြည်တယ်ကြီးညိုတယ်နော်ဒါကိုတတလို့ခေါ်တယ်အဲ့တော့ရှာတို့ပိုင်ဆိုင်နိုင်တဲ့ပစ္စည်းဥစ္စာတွေမှာတဲ့အမျက်ဆုံးကဘာလို့လဲတော့မေးတယ်နော်အဲ့တော့လူဥစ္စာတွေမှာအမျက်ဆုံးဆိုတာ
เออพะยะก็อีโลกมาลุอุษาเบหาอัญญะซงเลยโหลมีတော့พะยะก็ဖြေတယ်อีโลกมาลุอุษาตัฏฐะอัญญะซงมีတဲ့เนาะအဲ့ဒါကရှာတို့ကတဏ္ဍာတရားရှိတယ်လူကဖရာတရားသံဃာသိကျင်ညိုတယ်ဆိုတော့သူကကျင်ညိုတဲ့စိတ်အမြဲဖြစ်နေကုသိုလ်ကြီးပဲရနေတော့ပေါ့ဗျာเนาะပြီးတော့ကုသိုလ်ကောင်းမှုတယ်လေအများကြီးသူကလုပ်နေတယ်တဏီကုံသူကကုသိုလ်ပဲလုပ်နေကြတယ်ဆိုတော့ เนาะเออกุตุกันเนี่ยอะหมายยี่ยามาบ่เปียไอ้กุตุกันนี่ก็เนาะมณียาชาပြောပါတယ်อเมริกันดอลลาร์ดิแท้บรูอ่ะปูอ่ะปูตําบ่ရှိเลยกุตุกันปูตําบ่ရှိดาเนาะกูเนี่ยอเมยไล่มากุตุกันก็ไล่ดาเนาะไอ้ดอลลาร์ดิอ่ะกูฉันแก่อ่ะกูอ่ะหลุไหนต้านไหนมากูเนี่ยป่าบ่ไม่หลุไหนไม่ต้านไหนมาป่าบ่เนาะเออทีมาไอ้นี่พี่รอวิรติ 43မှာတိလမဂ္ဂင်3ပါးအနေနဲ့ပါတာတို့ကเนาะမဂ္ဂင်3ပါးထဲမှာကိုပါတာတမဝါစာကောင်းစွာပြောဆိုခြင်းဆိုတာကိုယ်ကဝစီဒုစရိုက်4ပါးရှောင်တာပဲတမံကမ္မန္တကောင်းစွာပြုလုပ်ခြင်းဆိုတာကာယဒုစရိုက်3ပါးကိုရှောင်တယ်တမဇီဝကောင်းစွာအသက်မွေးခြင်းဆိုတဲ့ဟာကအဲ့ဒီဒုစရိုက်9ပါးကိုရှောင်ကျင်ပြီးတော့အသက်မွေးခြင်းကိုပြောပါတယ်เนาะဒါကြောင့် ဒါဒီစေတသိက်တီလဆိုတာဝိရတိစေတသိက်သုံးပါးကိုပြောပါတယ်ကဲနောက်တစ်ခါထပ်ပြောပါသေးတယ်ဗျာနောက်တစ်ပိုက်လည်းကောင်းတယ်တဏီကတဲ့အဘိဇ္ဇာကိုပယ်ဆို့တော့အနဘိဇ္ဇာအလောဘအဲ့တော့အဘိဇ္ဇာဆိုတာသူဘာပစ္စည်းမတရားရယူဖို့ကြံစည်တာအဲ့တော့မတရားရယူဖို့ကြံစည်တယ်ဆိုတော့လောဘနဲ့လောဘနဲ့မကြံဘူးလားအေးအဲ့ဒါအားကြီးတဲ့လောဘပဲအဘိဇ္ဇာဆိုမတရားလောဘလို့ခေါ်တယ် เนาะมัตตยายาอยู่ผู้จันทร์เลยสรุปว่ามัตตยาโลภบ่เปียเนาะไอ้นี่มัตตยาโลภกูเนาะตัวตัวเยสัจจินเป็ดบ่เลยเปิสุเลยส่วนดากูเปิสุနိုင်เนี่ยเนาะดิอสอ้าก็อนภิสาสรุปว่าไอ้ล่ะอภิสาเยสัจจินเป็ดเนาะเออ้าอาชิณีတော့ဒီမှာณเทล่ะเนาะณเทไล่เนี่ยน่ะสัจจินเป็ดဖြစ်သွားတယ်เออตัวว่าปิสิองค์สาร์มัตตยายาอยู่ผู้ไม่จันทร์สิบูสรุปว่าจ้ะတော့อโลภဖြစ်သွားတော့บ่เปีย ဗျာပါဒဆိုတာကသူတို့ဘာအသက်အိုးအိမ်ဖြည့်စည်းဖို့ကြံစည်တယ်ဒေါသအဲ့ဒါကိုပယ်ဆို့တဲ့เนาะတရားကတော့အဗျာပါဒကတော့အဒေါသစီတိတ်ဖြစ်ပါတယ်အဲ့တော့เนาะအဲ့တော့မိစ္ဆာဒိဋ္ဌိကိုပယ်ဆို့တဲ့တမ္မာဒိဋ္ဌိကြတဲ့ခါကြတော့အဲ့ဒါအမောဟပညာလို့ခေါ်ပါတယ်เนาะအဲ့တော့မိစ္ဆာဒိဋ္ဌိအယူမှန်အယူမှန်ကိုပယ်ဆို့နိုင်တာကအယူမှန် တမာဒိဋ္ဌိဆိုအယူမှန်နဲ့ဟုတ်တယ်เนาะအဲ့ဒီအယူမှန်ကဘာလဲလို့ပြောရင်တော့ပညာစီတဲ့သိက္ခူပြောပါတယ်เนาะပညာနဲ့ပဲရှာတို့ကဒါမှန်လားမှားလားဆိုတာကဒါဝေဖန်သုံးသပ်လို့ရတာကိုเนาะအဲ့တော့ကံကံရဲ့ကျိုးရှိသလားမရှိဘူးလားဆိုတဲ့ဟာကတော့ကိုကဘာမှနားမလဲတဲ့ခါကျတော့ကံဘာမှန်းမသိဘူးเนาะကံရဲ့ကျိုးဆိုတာလည်းမသိဘူးဆိုတော့ကံကံရဲ့ကျိုးကိုသူယုံမှမလားပဲယုံမှမလဲနောက်မှဘာသာက
ဒီတော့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 
အဲ့တော့အတိုင်းဆိုရင်เนาะအဲ့တော့စေတသိက်သုံးပါးထပ်ရပြန်တာပေါ့အနဘိဇာကအလောဘအဗျာပါဒကအဒေါသเนาะပြီးတော့အမောအဒီတမာဒိဋ္ဌိကအမောဟဆိုတော့အလောဘအဒေါသအမောဟစေတသိက်ဂျုကိုလည်းပဲစေတသိက်ကတိလခေါ်ပါတယ်เนาะဒါကြောင့်ပညာနဲ့တိလထဲမှာပါသွားတာပဲ ဒါကြောင့်ပညာအမြတ်ဆုံးလို့ပြောဒီတိလအမြတ်ဆုံးလို့ပြောတဲ့ထဲမှာပညာလည်းပါသွားတာပဲတဲ့နော်သူကတိလလို့ခေါ်တာကိုသူကနော်ဒါကြောင့်တိလအမြတ်ဆုံးဆိုတာဆရာတို့ကယုံကြည်ရမယ်သဘောဖြစ်သွားပြီပေါ့ဗျာနောက်တကသံဝရတိလဆိုတာကသံဝရဆိုတာပိတ်ဆို့ဆောက်ရှောက်ခြင်းဟူသောသံဝရတရားသည်
Tamura tila mi bare, Tamura tila ngam yo si bare, Kaji, Pati mauka tamura tila. Yando mia dua pinya dombu de winni te kapo miago, Sausi jendi, Pati mauka tamura mi bare.